ကိုပိုင်အုပ်ချုပ်ခွင့်ရဒေသဟိုပုံးမြို့နယ်၌အစဉ်မြင့်ဆက်ချုပ်တင်နန်းစင်ပွဲကျင်းပတဲ့တရင်ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရရှင်။ရှမ်းပြည်နယ်တောင်ပိုင်းပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသဟိုပုံးမြို့နယ်တွင်ကျေးလက်နေအမျိုးသမီးများအလုပ်ကင်ခွင်လန်းနှင့်စီးပွားရေးလုပ်ငန်းများအစဉ်ပြေပြီးအသေးစားကိုပိုင်ဆက်ချုပ်လုပ်ငန်းများဆောင်ရွက်နိုင်ရန်ရည်ရွယ်ရင်းအတံမိုးဝမ်းကြောင်းထောက်ကူပြုအစဉ်မြင့်ဆက်ချုပ်တင်နန်းစင်ပွဲကိုယနေ့မွန်းတဲ12နာရီအချိန်ကပြန်ကြားရင်းနှင့်ပြည်သူဆက်ဆံရေးဦးစီးဌာနပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသအစဉ်ယုံရှိလူမှုအခြေပြုဗဟိုဌာန Community Center ခန်းမတွင်ကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်ရှင်ရှိဦးစွာပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသအစဉ်ယုံမှလက်ထောက်ညွှန်ကြားရေးမှူးဒေါက်ခင်ဤတန်ကအပွင့်မှာစကားပြောကြားရာတွင်အခြေခံဆက်ချုပ်တင်နန်းသို့တက်ရောက်တင်ယူကြသောတင်နန်းသူများအနေဖြင့်တင်နန်းတွင်တင်ကြားပေးသောအတတ်ပညာများကိုစင်စက်မပြတ်ဆက်လက်လေ့လာပြီးလက်တွေ့နယ်ပယ်၌အကျိုးရှိရှိအသုံးချနိုင်ရန်ကြိုးစားတင်ယူကြစီလိုကြောင်းပြောကြားပြီးတင်နန်းသူတဦးမှကျေးဇူးတင်စကားပြန်လည်ပြောကြားခဲ့ကြောင်းသိရပါသည်ထို့နောက်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသအစဉ်ယုံမှလက်ထောက်ညွှန်ကြားရေးမှူးဒေါက်ခင်ဤတန်ကတင်နန်းနီးပြဆီယာမအားနီးပြဂုံပြူလက်ဆောင်ကိုပေးအပ်ခဲ့ပါတယ်ရှင်အဆိုပါတင်နန်းတွင်တင်နန်းသူ22ဦးတက်ရောက်ကြပြီးတင်နန်းတွင်ဆက်ချုပ်နီးအမျိုးမျိုးကိုတင်နန်းနီးပြဆီယာမများကစာတွေ့လက်တွေ့ဖြင့်ဧပြီလ18ရက်နေ့မှဧပြီလ30ရက်နေ့အထိအခမဲ့တင်ကြားပို့ချပေးလျက်ရှိပါကြောင်းသိရှိရပါတယ်ရှင်အလုံးမဲမင်္ဂလာပါရှင်ကျမကဒီပြန်ကြားရေးနယ်ပြည်သူဆက်ဆံရေးဦးစီးဌာနမှာရှင်ပြန်ရေတီကာလာမှာဆက်ချုပ်တင်ပေးတယ်တင်တန်းမှာတင်ပေးတယ်တင်တန်းနီးပြမေးစင်ပဲဖြစ်ပါတယ်ရှင်ကျမတို့ဒီတင်တန်းကိုကြတော့ဒီဟိုဘုံမြို့မှာပထမဦးဆုံးအကြိမ်ဖွင့်လှစ်တာဖြစ်ပေါ်တတ်ပါတော့ဒီလိုမျိုးတင်တန်းဖွင့်လှစ်ရခြင်းရဲ့ရည်ရွယ်ချက်ကဆိုလို့ရှင်ဒီရေတီကာလာမှာဆိုလို့ရှင်ဟိုဘုံမှာရှိတဲ့ဒီအမျိုးသမီးတွေပေါ့နော်သူတို့ရဲ့အသက်မွေးဝမ်းကြောင်းပညာကိုတစ်စိတ်တစ်ပိုင်းပဲဖြစ်စေဒါမှမဟုတ်လို့ရှင်အထောက်အကူဖြစ်စေဖို့ရည်ရွယ်ပြီးတော့မှဒီပြန်ကြားရေးနယ်ပြည်သူဆက်ဆံရေးဦးစီးဌာနကနေပြီးတော့မှဒီအခြေခံဆက်ချုပ်တင်နန်းကိုအခမဲ့တင်ပေးတာပဲဖြစ်ပါတယ်ရှင်အဲ့ဒီအခြေခံဆက်ချုပ်တင်နန်းကိုဆိုလို့ရှင်မတ်လ20ရက်နေ့ကနေပြီးတော့မှဧပြီလ24ရက်နေ့ထိဆိုပြီးတော့မှကျမတို့ကတင်နန်းကိုပို့ချထားတာဖြစ်တယ်ရှင်အဲ့ဒီတင်နန်းမှာဆိုလို့ရှင်ဒီမိခင်ကလေးဟိုဘုံမျိုးနယ်ကလည်းဒီစက်ပစ္စည်းတွေကိုကုညီပံ့ပိုးပေးတယ်။နောက်တောင်းကနေပြီးတော့မှလည်းစက်ပစ္စည်းကိရိယာတွေကိုကုညီပံ့ပိုးပေးတာဖြစ်ပါတယ်ရှင်။ကြားရဲ့နေပြည်သူဆက်ဆံရေးဦးစီးဌာနကဆိုလို့ရှိရင်လည်းဒီဆက်ချုပ်တင်နန်းကိုသူတို့ကလုံးဝမှအခချင်းငွေလည်းမယူဘဲနဲ့ဒီလုံးဝမှတင်နန်းချေးပေးစရာမလိုဘဲနဲ့ဆက်ချုပ်တင်ပေးတာဖြစ်ပါတယ်ရှင်။အဲ့ဒီအခြေခံတင်နန်းမှာဆိုလို့ရှိရင်တင်နန်းသားက30ဦးပါဝင်ပြီးတော့မှတင်နန်းတက်ရောက်ထားတာဖြစ်ပါတယ်ရှင်။ဒီတင်နန်းသားတွေကိုအခြေခံတင်ပေးတာဖြစ်တဲ့အတွက်ကြောင့်မလို့ဟိုဆက်မင်းတက်တဲ့လူကနေစပြီးတော့ဆက်မင်းတက်တဲ့လူတွေဆိုလို့ရှိရင်လည်းဆက်င်းတက်တဲ့ဒီကိုမှာတင်ပေးတာဖြစ်တယ်တချို့တွေဆိုလို့ရှိရင်လည်းဒီဆက်ကိုလုံးဝမှရင်းနှီးကျွမ်းဝင်မှုမရှိတဲ့လူတွေကိုဆိုလို့ရှိရင်လည်းဆက်ကိုရင်းနှီးကျွမ်းဝင်ပြီးတော့မှဆက်နင်းတတ်တဲ့ဆက်ကင်တတ်ပိတ်စားညှက်တတ်ဒီမိမိအိမ်မှာဆိုလို့ရှိရင်ဒီဆက်ကလေးတစ်လုံးရှိုံနဲ့ဒီအိမ်ကိုအထောက်အကူပြုလုပ်တဲ့အထီးဖြစ်အောင်လို့မျိုးဆက်ချုပ်တင်ပေးတာပဲဖြစ်ပါတယ်ရှင်အဲ့ဒီဆက်ချုပ်တင်တန်းကဒီ24ရက်နေ့အထိတင်ပေးတာဖြစ်ပြီးတဲ့အခါကျတော့အဲ့ဒီဆက်ချုပ်တင်ပေးတဲ့လူထဲကနေပြီးတော့မှနောက်တာဟိုစိတ်ပါဝင်စားပြီးတော့ပေါ့နော်အမှန်တကယ်ဆက်ချုပ်တင်ပေးခြင်းတဲ့လူတွေကိုထပ်ပြီးတော့မှကျမတို့ဒီပြည်ကြိုင်းနေပြည်သူဆက်ရေးဦးစီးဌာနကနေပြီးတော့မှအစင်းမြင့်တင်နန်းဆိုပြီးတော့မှထပ်ပြီးတော့မှတင်နန်းထပ်ဖွင့်လေးပေးပါတယ်ရှင်။ဒီနေ့မြင်တွေ့ခဲ့တဲ့တင်နန်းသူတွေရာဆိုလို့ရှိရင်သူတို့ကဒီအခြေခံတင်နန်းတက်ပြီးတဲ့အခါကျတော့ဒီအစင်းမြင့်တင်နန်းကိုထပ်ပြီးတော့မှထပ်မံတင်ကြားတက်ရောက်တဲ့လူတွေဖြစ်ပါတယ်ရှင်။သူတို့အနေနဲ့ဆိုလို့ရှိရင်အခုဆိုလို့ရှိရင်ဒီတင်နန်းကာလာနလနီးပါအတွဲမှာဆိုလို့ရှိရင်သူတို့ရဲ့အင်ဂျီတွေကိုသူတို့ရဲ့မြန်မာဝတ်စုံတွေဆိုလို့ရှိရင်သူတို့ကိုကိုတိုင်းထုတ်နိုင်နေဖြစ်တယ်နောက်ပြီးတဲ့အခါကျတော့သူတို့မိဘတွေအတွက်သူတို့အိမ်အတွက်ဆိုလို့ရှိရင်လည်းသူတို့ဒီတနန်းသားအဝတ်ဒီတနန်းသားတွေကသူတို့ကိုယ်တိုင်အင်ဂျီတွေကိုချုပ်တက်နေပြီပဲဖြစ်ပါတယ်ရှင်အဲဒါကြောင့်မလို့ဒီနောက်နှစ်တွေပါဆိုလို့ရှိရင်လည်းဒီပြန်ကြားရင်းနေပြည်သူစုစည်းရေးဦးစီးဌာနကတနန်းနေဖွင့်ပေးတဲ့အခါကျလို့ရှိရင်လည်းပြည်သူတွေနေနဲ့လည်းစိတ်ပါဝင်စားစွာတက်ရောက်ပေးဖို့အတွက်ပြီးလို့ရှိရင်အကျိုးရှိရှိအသုံးချဖို့အတွက်ကိုလည်းပြောကြားချင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်မင်္ဂလာပါရှင်ကျမကတော့ဒီပြင်ကြားရေးနဲ့ပြည်သူဆက်ဆံရေးဌာနမှာဖွင့်လှစ်တဲ့ဒီဆက်ချုပ်တင်နန်းကိုပထမဆုံးကြိမ်ဖွင့်လှစ်တဲ့တင်နန်းမှာလာရောက်တက်ရောက်တဲ့ဟိုဒေါ်ရတနာလှိုင်ဖြစ်ပါတယ်ရှင်။ကျမကတော့ဟိုဘုံမျိုးနဲ့မျိုးကွက်တဲ့နယ်မြေလေးမှာလာရောက်တက်ရောက်တာဖြစ်ပါတယ်ရှင်။ဟိုရင်ဒီမတ်လ20ရက်နေ့အခြေခံတင်နန်းကို
ဒီတင်နာကိုဖွင့်လှစ်ပေးတယ်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးကိုလည်းကျေးဇူးတင်ပါတယ်ရှင်။ ဒီ16တန်းဆိုရင်အခြေခံကနေအစင်းမြင့်တန်းထိတက်ရောက်ခဲ့တာဖြစ်ပါတယ်အခုဒီမြင့်တွေ့ရတဲ့တန်းတူတွေဟာဆိုရင်ကိုမြန်မာဝတ်စုံတစုံကိုကောင်းကောင်းမွန်မွန်ချုပ်ဝင်နိုင်ပြီဖြစ်ပါတယ်ဒီလာမဲ့ညွေရာဒီမှာလည်းပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဌာနမှာဆက်လက်ပြီးတော့မှတန်းတန်းတွေဖွင့်လှစ်ပေးမယ်ဆိုရင်နောက်လာမဲ့မြန်မာငယ်လေးများလည်းတက်ရောက်စေချင်ပါတယ်။